ไอ้เปียยังโลอนาอยู่อ่ะแม่เฉยมามัวจั่นนี่ล่ะใส่ไม่ปูบาเนี่ยเต็มบัวนี่ไถมูในไก่นี่โลโกบายอินเล่ไปใส่มูสีบีบาเนี่ยฉิ่ซะสุ ငယ်ငယ်ကကူညီဖွဲ့ရီဟာဆိုမာလီယာကိုကူညီဖို့အတူတကွပူးပေါင်းခဲ့ပြီးဘုကဒီချုံမျိုးစီ35တန်ထောက်ပံ့ပြီးပါတဲ့တင်မောက်ရောက်လာခဲ့ပါတယ်ဒီကူညီဟာကိုရိုနာဗိုင်းရပ်ကိုတိုက်ခိုက်ဖို့နဲ့တင်ကြတဲ့ခင်ကယေကြည်မှုတဲ့ကူညီပေးတာပါကုလသမဂ္ဂဒုက္ခသည်ဆိုင်ရာမဟာမင်းကြီးယုံ ဒီနေ့တမောမှာခမန်းစီကျမ်းမာရေးဆိုင်ရာပစ္စည်းခုနှစ်တန်နဲ့ခွဲဆွေကန်တုံးလက်အိတ်ခွဲခန်းဝစ်စုံခွဲခန်းနှာခေါင်းစီး95ဖက်ရှူဇက်ဆယ်လုံးပါဝင်ပြီးဆိုမာလီယာရှေ့တန်းမှာရှိနေတဲ့ကျမ်းမာရေးလုပ်သားတွေကိုကူညီဖို့ပါ ဘူတဲထံစွာရွာသွန်းမှုနဲ့ရေကြီးမှုတွေကြောင့်ဆိုမာလီယာမှာလူ9000ကိုအိမ်ယာမဲ့ဖြစ်စေခဲ့တယ်လို့ကုလသမဂ္ဂဒုက္ခသည်ဆိုင်ရာမဟာမင်းကြီးယုံကဆိုပါတယ်။ရေကြီးမှုဟာဆိုမာလီယာရဲ့အနီးနားနေရာတော်တော်များများကိုတက်ရောက်ခဲ့ပြီးရာချီသိဆုံးခဲ့ပါတယ်။ဆိုမာလီယာကိုပေးတဲ့ကူညီတွေထဲနားကိုရာနေရာပစ္စည်းတွေနဲ့အိတ်ယာတွေပါဝင်ပါတယ်။